ဟုတ်ကဲ့မင်္ဂလာပါကျွန်တော်ကတော့ဝေချိုပါဒီနေ့ review monocoque ကိုအသုံးပြုပြီးတော့တက်တာမြင့်နေပြပုံမှာဘလို့မျိုးပြလို့သွားမယ်ဆိုတော့မျှောက်ပြီးသွားမှာပါဟုတ်ကဲ့ review monocoque ကိုစပြီးတော့အသုံးပြုပါဆိုပြီးပေါ့နော်သူရဲ့ပါဝင်ပစ္စည်းတွေကိုကျွန်တော်ပြောပြပါမယ် review monocoque မှာ wood brush ရှိပါတယ် wood brush ပါ wood brush ရှိမယ်နောက်တစ်ခုကကျတော့ကျွန်တော်တို့ review monocoque ရဲ့ wine black tooth ရှိပါမယ်နောက်တစ်ခုက maintenance wine ရှိပါမယ်နောက်တစ်ခုကကျတော့ကျွန်တော်တို့ accelerator component B ရှိပါတယ်ပေါ့နော်ဒီအားလုံးကိုကျွန်တော်ပေါင်းဆက်ပြီးတော့တုံးပြအောင်ပါဒါကတော့သူနဲ့ပတ်သက်တဲ့ပတ်တည်ပေါ့နော်အရောင်ကတော့ brown နဲ့အဖြူရောင်ပေါ့နော်နည်းမျိုးရှိတယ်ဒါနဲ့ကျွန်တော်တို့စပြီးတော့တုံးပြအောင်ဖြစ်ပါတယ်ကျွန်တော်တို့စပြီးတော့ပြင်ဆင်မယ်ဆိုရင်တော့ကျွန်တော်တို့မလုပ်ရမှာဆိုရင်တစ်တားပေါ့နော် U shape ပန်းရှိမယ်တစ်တားကတော့ review monocoque ကဘယ်လိုမျိုးတစ်တားမျိုးမဆိုတုံးပြလို့ရပါတယ်ဆိုတော့တစ်တားမျိုးစားရွေးချက်ပြီးပြီဆိုရင်တစ်တားရဲ့သူ့မှာပါဝင်တဲ့မိုင်းချာကိုကျွန်တော်တို့ကအရင်ဆုံးဆက်သက်ပြရတာပေါ့နော်မိုင်းချာကိုကျွန်တော်မိုင်းချာတန်းနဲ့ဆက်နဲ့အသုံးပြုပြရမယ်မိုင်းချာက8ကနေပြီးတော့12ချာရှိပိုကောင်းပါလေပြီးတော့ကျွန်တော်တို့အခန်းပေါ့နော်အသုံးပြုမဲ့အခန်းကလည်းကျွန်တော်လေဝင်ထွက်ကောင်းမှုရမယ်နောက်တစ်ခုကကျတော့ကျွန်တော်တို့အလုပ်လုပ်တဲ့ walking မှာပြုလုပ်တဲ့ဒီ walk temperature ပေါ့နော်အဲ့အပူချိန်ကလည်းကျွန်တော်30 degree centigrade ဝန်းကျင်မှာရှိရင်ပို့ပြီးတော့အဆင်ပြေမှာဖြစ်ပါတယ်ဘူကတော့ကျွန်တော်တို့ဆန်းနေလုံးမဲ့အဆင်ပါဆန်းနေလုံးမဲ့ဆိုရင်ကျွန်တော်တို့ကော်ဘက်စာတဲ့ဆက်လို့ပါမယ်ပြီးရင်ကျွန်တော်တို့ဒီမြင်းနေပြင်ကိုစားဖို့တော့120ကော်ဘက်လို့ပါမယ်ပေါ့နော်ကော်ဘက်နဲ့ကျွန်တော်တို့ဘာလုပ်မလဲဆိုမြင်းနေပြင်ကိုကျွန်တော်ပုတ်တိုက်စားမယ်ချုံမွေးရောစားမယ်မြင်းရောစားမယ်ဒုတိယအဆင့်ကကျတော့ကျွန်တော်တန်ရှင်းလုပ်ပြရတော့ပါနော်တန်ရှင်းလုပ်မယ်ဆိုရင်ကျွန်တော်တို့အဝတ်တန်အဖြူကိုသုံးပြီးတော့မှာဖုံမှုတွေကိုကျွန်တော်တို့ဖယ်ရှားပြရမှာဖြစ်ပါတယ်နောက်တစ်ခုကကျတော့ကျွန်တော်တို့ဖုံဆုပ်ဆက်ပေါ့နော်ဖုံဆုပ်ဆက်ကိုလည်းကျွန်တော်တို့သုံးပြီးလို့ရပါတယ်ဒါတော့ကျွန်တော်တို့ကိုဘတ်စားတဲ့အဆင့်ပါကိုဘတ်စားပြီးဆိုရင်နောက်တစ်ဆင့်ကဘာလဲဆိုတော့ကျွန်တော်တို့ဒီပေါ့နော် wood prep ကိုအသုံးပြုတဲ့အဆင့်ပေါ့နော် wood prep အသုံးပြုမှာဆိုရင်ဒီ wood prep ဒီဘာတွေသုံးပြုလို့ဘာတွေပို့ပြီးတော့ကောင်းလဲပေါ့နော်ဒါတော့သုံးပြုမှာဆိုသုံးပြမှာဆိုတစ်သားရဲ့နင်းနေပြင်လေးကိုပို့ပြီးတော့ချောမွေ့စေတယ်ပို့ပြီးတော့ပွင့်စေတယ်ပြီးတော့အဲတဘာဝအလှတရားပေါ့နော်တစ်သားရဲ့နင်းနေပြင်ရဲ့အလှတရားကိုပို့ပြီးတော့ထင်တာမြင်တာရှိနေတာပေါ့ဒါသူ့ရဲ့အားသာချက်ပေါ့ဒါကြောင့်မို့သုံးပြမှာဆိုရင်တော့သူ့ကိုဒီဘော့ဖြူကိုသုံးပြပြီးတော့မှတုံနေပြီးတော့မှဖြစ်ပါတယ်ကျွန်တော်တို့ဒီ wood brush ကိုပေါ့နော်ကျွန်တော်တို့သုံးပြပြပြီးဆိုရင်6တွက်ချင်မိနစ်အနည်းငယ်ကျွန်တော်စောက်အောင်နော်စောက်ပြပြီးဆိုရင်ဒုတိယအဆင့်နေနဲ့ကျွန်တော်သုံးပြရမှာကကျွန်တော် wine black to see wine black to see ကိုသုံးပြရမယ်နောက်တစ်ခုကကျတော့ accelerator component B ဆိုတာကိုသုံးပြရဒီနှစ်ခုရဲ့ရောဆက်နေကကျတော့ component A ကကျတော့သုံးစားဖြစ်ပြီးတော့ component B ကကျတော့တစားဖြစ်ပါတယ်အဲ့တော့ component B ကိုသုံးရတဲ့ accelerator ကိုသုံးရရွေချက်ကသူဒီ6သွင်းချင်ပုံမြင်တယ်ပြီးတော့တာရှိပို့ခံတယ်ရာသူဒဏ်ကိုလည်းခံနိုင်ရှိတယ်ပြီးတော့အကျောတင်းပြီးတော့ပို့ပြီးတော့လှပစီတာပေါ့နော်ဒါကြောင့်မို့ component B ကိုအသုံးပြုရခြင်းဖြစ်ပါတယ်ဆိုတော့ဒီနှစ်ခုကိုကျွန်တော်တို့တွေကအသုံးပြုလို့မယ်ဆိုရင် component A ကိုလည်းကျွန်တော်တို့ထပ်အောင်လှောက်ခါပြရမယ် component B ကိုလည်းထပ်အောင်လှောက်ခါပြရမယ်လှောက်ခါပြပြီးဆိုရင်ကျွန်တော်ကသုံးစားသစားကျွန်တော်တို့ချိန်ခွက်တွေမှာထိပ်ပြီးတော့မှရုံးမှုပြရမှာဖြစ်ပါလုံးဝထားတဲ့ကျွန်တော်တို့ review monocoque ဒီအသုံးပြုတဲ့အချိန်ကတော့4နိုင်နဲ့6နိုင်ပဲဖြစ်ရင်တော့ပို့ပြီးတော့အဆင်ပြေမှာဖြစ်ပါတယ ဒါကြရဆင်ကမလိုအောင်လဲဆိုရင်ကျွန်တော်တို့ဒီပိုလီဆာပေါ့နော်ပိုလီဆာကိုအသုံးပြုမယ်ပြီးရင်ကျွန်တော်မှာပါတဲ့ကျွန်တော်ပတ်တယ်ပေါ့နော်ပတ်တယ်မှာကျွန်တော်အညိုရောင်ချီတယ်ပေါ့အညိုရောင်ဆာကိုဝိုင်းလဆာလေးကိုကျွန်တော်တို့စပြီးတော့အသုံးပြုအောင်ဆိုတော့ကျွန်တော်တို့ဒီ
ဟိုပိုလစ်ဆာကိုမျိုးရောင်းဝိုင်းကိုကျွန်တော်ထည့်မယ်ထည့်ပြီးပြီဆိုရင်ကျွန်တော်ဘာလုပ်ရလဲဆိုရင်ဒီတက်တာမျက်နှာပြင်ကိုပေါ့နော်တက်တာမျက်နှာပြင်ကိုအဲသူ့ရဲ့မျက်နှာပြင်အကျော်အတိုင်းကိုကျွန်တော်ဘာလုပ်ရလဲဆိုရင်ဟိုတိုက်ပြီးတော့မှကျွန်တော်ပိုလစ်ဝင်ပြရမှာပေါ့နော်ကောလိပ်ဝင်ပြီးတာနဲ့ဘာလို့ရလဲဆိုရင်အဲဒုတိယအဆင့်နေမှာပေါ့နော်ဒုတိယအဆင့်နေနဲ့ကျွန်တော်တို့တက်တာမြင့်နေပြေပေါ့ပေါ့နော်ကျွန်တော်တို့အဲညီညာစွာပေါ့နော်ဟာပုတ်တက်ပြရမှာပေါ့နော်ပုတ်တက်ပြီးပြီးဆိုရင်ကျွန်တော်တို့ဘာလို့ရလဲဆိုရင်ပုတ်တက်ပြီးဆိုရင်သူကဆေးကသူကတကုတ်ဝမ်ကုတ်ကဝမ်လေးရပေါ့နော်သူကတလှော်လေးပဲကျွန်တော်ဆေးကိုတုံ့လို့ပြရတို့ပါတယ်ခင်ဗျအဲပြီးပြီးဆိုရင်ကျွန်တော်တို့ဘာလို့ရလဲဆိုရင်အဖြူရောတတ်ပေါ့နော်ဒီအဖြူရောဘက်ကတော့ဘာလို့ရလဲဆိုရင်သူကကြတော့ရှိနေတဲ့စီတွေပေါ့နော်ကျန်နေတဲ့စီတွေကိုသူကအချောပေါ့နော်ပုတ်တက်ပြဖို့အတွက်ကိုအဖြူအောင်ပက်ကိုတုံပြောက်ပေးရမှာပါပြီးတော့ပက်ကိုလည်းဘုံလေးလောက်မယ်ကျွန်တော်တို့ပိုလစ်ဆာကိုအုံပြူပြီးတော့နေရာနဲ့ကျွန်တော်တို့ပုတ်တက်ပြီးတော့တုံနေပြရမှာဖြစ်ပါတယ်ပုတ်တက်တဲ့ mix နဲ့ကကြတော့ကျွန်တော်တို့ကကျွန်တော်အဝိုင်းတိုင်းကိုကျွန်တော်တို့ပုတ်တက်ပြရမှာနော်အဝိုင်းဒရက်ရှင်ပိုဇီရှင်ထည့်ပြီးတော့ကျွန်တော်တို့ပုတ်တက်ပြရမှာပုတ်တက်ပြီးပြီဆိုရင်တော့ကျွန်တော်တို့ကဒီဗီဒီယိုတုံ့လို့တင်ပြီးဆုံးကဒီတော့ပြရည်ပါနော်ဒီတော့ပြီးဆိုတော့သူ့ရဲ့အချိန်က6သိန်းချင်ရှိတယ်ပေါ့နော်6သိန်းချင်ကဘယ်လောက်လဲဆိုတော့ drawing time ကတော့ကျွန်တော်တို့12နာရီ24နာရီကျွန်တော်တို့ထားပြရမှာပေါ့နော်ဆက်လက်နဲ့24နာရီထားပြီးပြီဆိုရင်ကျွန်တော်တို့ကဘာလို့လုပ်ရလဲဆိုတော့ကျွန်တော်တို့ဘုတ်ဒီနေကျွန်တော်တန်ရှင်းပြန်လုပ်လို့ရတယ်အဲအဲ့လိုမျိုးပဲအဲတန်ရှင်းလုပ်မှဆိုရင်လည်းကျွန်တော်တို့ဒီဖုံဆုပ်ဆက်တွေဘုံမှုဆက်တွေနဲ့ကျွန်တော်တို့တန်ရှင်းလုပ်လို့ရတာပေါ့နော်ဒါ drawing time ကျွန်တော်24နာရီချပြီးရခြင်းပါသုံးလို့ရပြီးတော့ကျွန်တော်9ရက်ပေါ့နော်9ရက်ကျွန်တော်ချပြီးပြီဆိုရင်တော့ကျွန်တော်ဘာလို့လုပ်ရလဲဆိုတော့9ရက်နောက်ပိုင်းမှာကျွန်တော်တို့ကဒါကျွန်တော်ဘယ်လိုပြောမှဆိုရင်အဲစပြာလေးနဲ့ပေါ့နော်စပြာလေးနဲ့အဖို့လေးနဲ့အဲကျွန်တော်တို့ဘာလို့လုပ်ရဆိုရင်ဒီလေးနဲ့ပေါ့နော်ဒီမျက်နှာပြင်လေးကိုတန်ရှင်းပြုလုပ်ပြီးလို့ရပါတယ်ဟုတ်ကဲ့ဒီနေ့ကတော့ကျွန်တော်တို့ review မနိုကုတ်ကိုတက်တာမျက်နှာပြင်ပေါ်မှာဘယ်လိုအသုံးပြုသွားလဲဆိုတော့ကိုကျွန်တော်မျှဝေပြီးတော့ဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျ